ကဲယူတယောက်လိုမျိုးယူမှုစုပ်ပြတ်တဲ့အချိန်မှာကျွန်တော်တို့ကအောင်ဥလိုမျိုးမအိမ်ငိုက်ပဲနဲ့ကျွန်တော်တို့ဘဝမှာကောင်းအောင်မနဲ့သွားနိုင်ဖို့ဆိုဘယ်သူလိုလဲဆိုတော့ Ruda ဆိုတဲ့လူလိုမျိုးလိုပါတယ်ယောဒီပေါ့ဘာလို့ယောဒီလို့ခေါ်တယ်ယောဒီဆိုတဲ့လူကကျွန်တော်ပုံပြင်းလေးနဲ့ပြောပြမယ်ယောဒီဆိုတော့ပေါ်လူမဟုတ်ပေထရုထောင်ထဲကထွက်လာတဲ့အချိန်မှာယောဒီကပေါ့နော်ယောဒီကအယောင်ပြောတယ်ပေါ့နော်သူများတွေအခြားအများစုကသူ့အသေးလေးမရှိမှာ Roda ကသူ့စောင့်နေတော့မယ်သူမအောင်စောင့်တယ်လို့ပဲစောင့်နေတယ်နောက်ပြီးကျရင်သူတကယ်ရောက်လာတဲ့အချိန်မှာသူအရန်ပြောတယ်အဲ့လိုပဲပေါ့နော်ဒါကိုပြောချင်တာဖြစ်တယ်အဲ့အချိန်မှာအောင်မိုးကသူမတဲ့အချိန်မှာသူမအကြောင်းတွေဘာမှမတွေးဘဲနဲ့ဖရာသခင်ကိုတွေးပြီးတဲ့အချိန်မှာကျွန်တော်ဘာရလဲမသိဘူးဒါလည်းပတ်သက်ပြီးတော့ဘာရလဲဆိုတော့ကျွန်တော်ဒီပုံပြင်ကြည့်တဲ့အခါမှာတော့ဒီ story ကြည့်တဲ့အခါမှာစီဘာတင်ခန်းစာရရှိလဲဆိုတော့ကျော်ဒီတက်တာကိုကြည့်ရခမှာစီဆက်အောင်ထက်တာမှုရှိရနော်မှန်တာပေါ့ဆက်အောင်ထက်တာမှုရှိတယ်ဘယ်လိုမျိုးလဲဆိုတော့သူကပီဒရုကိုတကတော့ဖွင့်ပေးတဲ့အချိန်မှာဆိုရင်သူကမဖွင့်သေးဘဲနဲ့ပေါ့ပီဒရုမန်သူတည်တယ်ဘာလို့လဲဆိုတော့သူကဗျာဒိခင်နဲ့တော်လာရသူဖြစ်တယ်ပြီးတော့ဗျာဒိခင်ကဘလို့သူ့အားဖြင့်ယူပါယုံပေးရဲဆိုတာပဲဖြစ်ပါတယ်ဘလို့ဆိုတော့အဲ့ဒီအချိန်မှာစီသူကမတွေ့မမြင်ရသေးဘဲနဲ့ယုံကြည်ခြင်းကြီးမာတဲ့သူပြီးတော့ပီဒရုမန်သူကမန်းနိုင်တယ်ဗောနော်ဘာလို့လဲဆိုတော့သူကဗျာဒိခင်ကသူ့အားဖြင့်အလင်းဖြစ်စေတယ်ဗျာဒိခင်ကသူ့အားဖြင့်သူတို့စွတ်တောင်းတန်ကိုဗောနော်သူတို့စွတ်တောင်းတန်ကိုဗျာဒိခင်ကနားညောင်းတယ်ဗောနော်ဆိုတော့ကျွန်တော်တက်တယ်မှာလဲကျွန်တော်အခြားသူတွေဗောနော်အခက်ခဲတွေတွေ့နေတဲ့ခါမှာစီကျွန်တော်ကစွတ်တောင်းဖို့လိုတယ်စွတ်တောင်းပေးရမယ်ကျွန်တော်စွတ်တောင်းတဲ့ခါမှာစီကျွန်တော်မထင်မှပဲဗောနော်ဗျာဒိခင်ကအော်ဖွယ်လောက်နိုင်မယ်ဆိုတာဗောဟုတ်တယ်ဒီဟာစာရရှိပါမယ်နော်ဟုတ်တယ်အရာရေးကြီးရပေါ့နော်ကျွန်တော်တို့သွားရချင်မအောင်လားအောင်မပြောတာလေအရာရေးကြီးသလိုကျွန်တော်ကိုယ်တိုင်ကဘာတင်ရမလဲဆိုတော့ဒီလိုမျိုးသူများနေမယုံကြည်တဲ့အချိန်မှာကိုကယုံကြည်ရတခုရှိရမယ်ဒါဘာလဲဆိုတော့သူများတွေကမဖြစ်နိုင်ဘူးလို့ထင်တဲ့အချိန်မှာကိုကဖြစ်နိုင်ပါတယ်ဆိုတဲ့အရာကိုတက်မမိုက်လိုက်သွားရမယ်အရာရေးကြီးတယ်အရာခက်ခဲတယ်လုပ်ဖို့ဆိုတာကဘာလို့လဲဆိုတော့ထမင်းစားရည်တော့မဟုတ်ဒါကြီးကဘာလဲဆိုတော့ကိုယ့်ရဲ့စိတ်နှလုံးသားနဲ့ပါမယ်ဝိညာဉ်ရလည်းပါမယ်အဲ့ဒီခုကိုဆက်ဖို့ရန်တော့ကအယောင်မှခက်ခဲတယ်အဲ့ဒါကိုဒီနေ့သင်ရတယ်မို့နော်ကျွန်တော်ဒီလိုမျိုးကြောင့်ပဲကျွန်တော်ဘုရားသခင်နဲ့သွားလာတဲ့အချိန်မှာဒါအခက်ခဲရှိတာပဲဒါပေမဲ့လေဒီလိုမျိုးသူများတွေကဘယ်လိုပြောရမလဲလုံးဝကိုမကြည့်တော့တဲ့အချိန်မှာကိုလိုင်းကဆက်ပြီးကြည့်နေတယ်တရားကအယောင်ကိုမှခက်ခဲတဲ့အရာပဲဒါပေမဲ့လေကျွန်တော်လုံးနိုင်မယ်ဆိုရင်အနှစ်သာရရှိတော့အရာဖြစ်တယ်ဆိုတရားပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဘုရားသခင်လိန်ဒီလိုမျိုးရှိရဆိုတည်တယ်ပေထရုပုံမြေပုံပေထရုနဲ့ဒီယောဒနော်ယောဒီပုံမြေလည်းကျွန်တော်မသိရတယ်အဲ့ဒါကြောင့်မလို့ကျွန်တော်ရိုးတင်နဲ့ပတ်သက်ပြီးတော့ဘဝမှာအသက်ရှင်တဲ့အချိန်မှာအမုန်းနေနဲ့ဘာလို့တင်လဲဆိုတော့ပထမနောက်ဆုံးချက်ပါပြောချင်တယ်ဘာပြောချင်လဲဆိုတော့နော်ကျွန်တော်တို့ဘဝမှာစီယုံကြည်ခြင်းဆိုတာရေးကြည့်ရပါနော်ယုံကြည်ခြင်းဆိုတာကကျွန်တော်တို့မမြင်ရသေးတဲ့အခါကျွန်တော်မတွေ့ရသေးတဲ့အခါကိုကျွန်တော်ယုံကြည်ခြင်းပြီးရအထူးဖြစ်ဘုရားကိုကျွန်တော်ယုံကြည်ရမယ်ဘုရားတော်ကိုယုံကြည်ကိုးစားမယ်ဆိုကျွန်တော်တို့ဘဝရတဲ့တာအောင်မြင်လာမယ်ပြီးတော့ကျွန်တော်တို့တောင်းလျှောက်တဲ့အတိုင်းဘုရားသခင်နားညောင်းမယ်ဆိုတာကိုသင်ခန်းစာရရှိပါမယ်နော်မှန်တယ်ကျွန်တော်အနေနဲ့တော့ဗာပြောလို့ဆိုခုနပြောယုံကြည်ခြင်းဆိုတာအရင်ကြည့်တယ်နောက်ပြီးတော့ယုံကြည်ခြင်းဆိုတာကသူများမယုံကြည်တယ်မယုံကြည်တာနောက်ပြီးကျရင်ကျွန်တော်အနေနဲ့ဗာလို့ဆိုအဲ့ဒီယုံကြည်ခြင်းကိုဆက်မမှန်နဲ့တီမမာခိုင်မာနဲ့တွားဖို့ရတဲ့အရေးကြီးတယ်ဆိုကျွန်တော်ဒီနေ့မှာပြန်ပြီးထည့်ချင်ပါတယ်အဲ့ဒီကနော်ကျေးဇူးပါ